We like to go to the gym to train. We like music video. I put shit me, but not the chain to leave. I put him alone. Since I'm not alone, I'm new long. My since we left our mama, time me we like. We use a bit hard. So let me know. တချင်းလေးတွေကလေဝေလာဂျူးစ်မာတင်ထားတယ်နောက်ပြီးလို့ရှင်တချင်းလေးတွေကဒီလိုမျိုးပဲအတန်မဲဟိုမျိုးစစ်အုံလီပဲထွက်ထားဟိုတချင်းတတ်တတ်ပဲထွက်ထားဆိုတော့ MV မြိုက်ထားတူဆိုလေဝေလာကကိုရောက်မှုဘူးဆိုတဲ့တချင်းလေးကိုဝေလာမျိုးစစ်ဗီဒီယိုရိုက်ဖို့ရှိမယ်ပေါ့နော်မျိုးစစ်ဗီဒီယိုရိုက်ဖို့ရှိမယ်နောက်ပြီးတော့စတက်နေပါပြီဆိုတဲ့တချင်းလေးရဲ့နောက်အခုစဉ်းစားနေရပေါ့နော်မမလိမ်မော်နဲ
ခဲ့ဘူးတယ်တချမ်းဆိုလဲတချင်းနေထုတ်တယ်ဆိုတော့အကွာလဲ2021နှစ်သစ်ဆိုတော့အာတချင်းအစ်စ်စိတ်သက်လူသက်အဲအဲ့လိုမျိုးလေးတချင်းအစ်စ်လေးလည်းဖန်နီမလားလို့စဉ်းစားနေပါတယ်လို့နောက်ပြီးကိုကိုစိတ်ကွင်းရဲ့တချင်းလဲထိုင်းဗာရှင်လေးနဲ့လေဝီလာထုတ်ထားသေးတယ်အဲ့ဒါလဲဝီလာ live stage အကြံပရိသတ်တွေဖြောပြေဖြောပြေပေးရပါတော့တော်တော်များများလဲသိနေကြပါပြီ live stage သိမ်းကနေကြတချင်းတစ်ပုတ်နဲ့ဖြောပြေအဲ့ဒီကိုကိုစိတ်ကွင်းရဲ့တချင်းထိုင်းဗာရှင်အဲ့လိုထိုင်းတီလုံးလူလူလေးလှုပ်ထားတယ်ဖန်နီတာရဲ့တချင်းလေးနဲ့ပဲကျော်ပြာဆိုတော့တချင်းလေးလည်းဆက်ပြီးတော့ထုတ်သွားပါမယ်လို့တချင်းကတော့ဟိုအရန်အစတော်လို့တော့မဟုတ်ပါဘူးဒီလိုပဲပြိတက်ကြီးနဲ့ဟိုဇလန်းနဲ့တကားတကားလာတဲ့အချိန်အရန်ချားနေတဲ့အခါကျတော့လေဟိုပြိတက်တွေကိုဒါတင်ဆက်ပေးတဲ့သဘောမျိုးပါလို့ဟုတ်အာဝီလာရဲ့လက်ရှိလုပ်နေတဲ့အလုပ်ကတော့ဒါတရုတ်ဆောင်ပိုင်းပေါ့နော်တရုတ်ဆောင်တလက်အနေနဲ့အာဒါတရုတ်ဆောင်တလက်အနေနဲ့အမှုညာသမားတယောက်အနေနဲ့ဝီလာရက်တည်နေတာဖြစ်ပါတယ်။တချင်းလေးတွေကလည်းဒါဝီလာပြိသက်တရတောင်းဆိုမှုအရာရောဝီလာကိုယ်တိုင်လည်းကြိုက်နှစ်သက်လို့အရင်တော့လည်းတချင်းဆိုကျင်နေဆိုတော့တယောက်ဖြစ်ရှင်နေဆိုတော့ဒီလိုမျိုးအရာတစ်ခုကြောင့်လည်းဝီလာလုပ်နေရလည်းဖြစ်ပါတယ်။နှစ်မျိုးလုံးမှာတော့အဆင်ပြေပြေလုပ်သွားမှာပါ။ဒါပေမဲ့ဝီလာဟိုပုံပြီးဦးစားပေးတာကတော့ဇလန်တွဲပေါ့နော်။ဘာကြောင့်လဲဆိုတော့ဇလန်တွဲကအချိန်လေးအများကြီးပေးရတယ်လူတွေအများကြီးရင်းထားရတယ်ဇလန်တွေတစ်ခုရိုက်မယ်ဆိုရင်ဝီလာတို့ရိုက်ကူးချိန်နေ9လအဲ့ဒါကိုကြွတင်ပြင်ဆင်တာနဲ့ဗာနဲ့ဆိုရင်10လလောက်ကပေါ့နော်10လအဲ့တော့မှဒီဇလန်တွေကိုဒီ TV ပေါ်ဒီ TV ပေါ်ရောက်ဖို့ကလည်းဝီလာတို့စောင့်ရသေးတယ်လေအခါကျဇလန်တွေတစ်ခါကိုတစ်နှစ်လောက်အချိန်ပေးရတယ်လို့မျိုးဖြစ်နေတယ်အဲ့တော့ဇလန်တွေလေးဘက်မှာပို့ပြီးတော့ဝီလာအဲ့လိုမျိုးဒီဇလန်တွေတို့ရုပ်ရှင်တို့ရိုက်ကူးရေးဘက်လေးတွေမှာဦးစားပေးဖြစ်တာပေါ့နော်ဇလန်တွေလေးလည်းရိုက်ကော်မရှယ်လေးလည်းရိုက်ဖိုတိုရှူတင်လေးလည်းရိုက်အဲ့လိုမျိုးလေးတွေပေါ့နော်ဒါဝီလာအခုလက်ရှိအချိန်မှာဝီလာကိုလာသမျှအလုပ်တွေအကုန်လုံးဝီလာစူးစမ်းအထောက်ပြုလုပ်ဖြစ်ပါတယ်ဟုတ်ကဲ့ပါဒိုင်းနဲ့ဆောင်ကြော်ညာလေးတွေကတော့လာတယ်ပေါ့နော်လာတယ်ဟိုပြိသက်တည်းရဲ့ဟိုဒီ demand များတယ်ပေါ့နော်ပြိသက်တည်းကလည်းအရင်နှစ်ယောက်ဆုံးနဲ့တွေ့ချင်တာလေအခု covid ကာလဆိုတော့ဘယ်မှလည်းသွားလို့မရဆိုတော့မမနှစ်ယောက်ကမဆုံဖြစ်ဘူးအာနယ်ဟိုလာတို့ဟိုတလောတော့ဝိမန်နီကြော်ညာလေးပေါ့နော်ဝိမန်နီကြော်ညာလေးကအဲသူတို့လာပြောတယ်တဲ့အာဟိုဒီဆောင်းတဲ့ဒိုင်းနဲ့ကိုရိုက်ပေးပါဗောနော်ဝိမန်နီမှာသူတို့ဒမန်အရန်များတယ်တဲ့ဆောင်းတဲ့ဒိုင်းနဲ့ရိုက်ပေးပါဆိုတော့အခုဇလန်နဲ့လာနေတဲ့ကာလာလေးလဲဆိုတော့တဲ့သူတို့ဟိုလာတို့နှစ်ယောက်ရိုက်ချင်တယ်ဆိုပြီးပြောတော့အာကိုကြီးတာထက်နဲ့ဝိလာတို့ဗောနော်ဒီဝိမန်နီကြော်ညာလေးရိုက်ပေးတယ်အဲ့ဒီဝိမန်နီကြော်ညာလေးကလည်းဟိုဘာမှမဟုတ်တငယ်ချင်းနှစ်ယောက်အဲ့လိုအဲ့ဒီမှာလည်းတငယ်ချင်းပဲဇလန်တွေမှာလည်းတငယ်ချင်းပဲအဲ့လိုပုံစံလေးရိုက်ကူးပေးခဲ့တာဒါပေမဲ့ပြိသက်တော်တော်များများကြိုက်ကြတယ်လို့ like and share တွေလည်းများတယ်ဆိုတော့ကိုကြီးနဲ့အလားတူလုပ်ဖြစ်တယ်ပေါ့နော်နောက်ပြီးတော့လာပြီးတော့ပြောထားတာတွေလည်းရှိပါသေးတယ်နှစ်ယောက်စုံတဲ့အခါကျလို့ရှိရင်တော့ရိုက်ကူးပေးဖြစ်မှာပါဟုတ်အော်ဟုတ်ကဲ့အာဝီလာတို့ပေါ့နော်မမီရွနဲ့ကင်းအောင်နေတကားလုံးမှာရှိရဲ့ဒီကားလေးကမှန်တမ်းပြောအကုန်လုံးပောက်တာလို့ပြောလို့ရတာပေါ့နော်မမီရွနဲ့ကင်းနေဇလန်တို့တစ်ခုလုံးမှာရှိရဲ့ character တယောက်ချင်းစီတိုင်းတဲ့ဒီတရုတ်ဆောင်တဦးချင်းစီတိုင်းကိုအပိရဲ့ပြိတ္တအားလုံးကိုဝီလာကျေးဇူးအများကြီးတင်ပါတယ်ဝီလာတို့အားလုံးပါပေါ့နော်ကိုစီနာမည်လေးတွေအတိအတိရသွားကြပါပြီဒိုင်ဆောင်ဥပေရာဦးသက်ဦးကျေရောဆိုအဆုံးမဇော်ရဲ့ကြွက်အဲသူ့ရဲ့နာမည်တွေပေါ့နော်ကိုယ်ပိုင်နာမည်တွေရရှိသွားရအောင်လောက်ပေါ့နော်ပြိသက်တည်းရဲ့ယင်ထဲမှာနေရာတစ်ခုရရှိစေရတဲ့အတွက်ကြောင့်မလို့လာတို့အမြဲတမ်းကျေးဇူးတင်နေပါတယ်ဒီထက်မကလည်းအများကြီးစူးစမ်းပါအောင်မယ်နောက်ထပ်လည်းပေါ့နော်မတူညီတဲ့ဇက်ကောင်တွေမှာလည်းအတိအတိစူးစမ်းကြရင်လည်းပြိသက်ရဲ့အရှိကိုပြိသက်ရဲ့ယင်ထဲကိုတစ်ခေါက်ပြန်ပြီးတော့လာပါအောင်မယ်လို့အာဝီလာတချင်းလေးလောက်တာလေးလည်းအပေးပါအောင်ပြီလို့ရှိရင်ဝီလာက live stream လေးတွေရောင်းချနေပါတယ်တွေ့လို့ရှိရင်အပေးပါအောင်ဝီလာပုံလေးတွေလည်း like and share လေးတွေအလိုလေးလုပ်ပေးပါအောင်လို့အပေးရဲ့မိဘပြည်သူချစ်ပရိသတ်များနှစ်သက်မှာစိတ်ချမ်းသာကိုကျမ်းပါပါစေလောကနေစင်ပြေကြပြီးတော့ဒီယောဂဘေးဘီအားနေလဲအမြန်ဆုံးကင်းဝေးပါစေလို့ဝီလာဆုတောင်းပေးပါတယ်ချစ်မိဘပြည်သူအားလုံးစိတ်ချမ်းသာကိုကျမ်းပါကြပါစေရှင်ကျေးဇူးပါ